အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်ပရိသတ်ကြီးများအတွက်မိမိုင်းနေတဲ့ပတ်ရှင်လေးနဲ့မြင်သူငေးလောက်တဲ့အထာကြကြလေးလမ်းနေတဲ့မိရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်မင်္ဂလာပါပရိသတ်ရေမိကတော့လူငယ်ပရိသတ်တ
ကျွန်တော်တို့ကဖျူဖွေးပြီးချက်စရာကောင်းလာကြောင်းကြောင်းညာနဲ့မဂဇင်းမျက်နှာဖုံးတွေလည်းရိုက်ကူးနေရတာဖြစ်ပါတယ်။ဒီမှာကအနုပညာလှူရှားမှုအနေနဲ့ခိတလို့အပြင်ဓာတ်ပုံရိုက်ကူးမှုတွေလည်းပြုလုပ်နေတာပေါ့ခင်ဗျာ။အသေးထွက်ရှိကြတဲ့အချင်းလေးတွေကဆိုရင်လည်းပြည်သက်တွေကြမှာရေပန်းစားဒူကြိုက်များတာကိုတွေ့ရပါတယ်ခင်ဗျာ။ ตัวใหม่ลุช้าหมู่นี้ดิบอเมพอปะไปเลยสิอ่ะอคุสอยินเนี่ยหล่าโลฉิตันหมูฉิโลละล่ะบาเดดาใบแม้เนี่ยหล่าတော့ล่าจินเนี่ยเลยเนาะอลาบเจ้านี่ไม่ပြောရတာจาบิโซบิมีไม้ตอละเตียะเปิเนี่ยอคากะเปลี่ยนจิจินละอ๋อซวยซ้อมหมู่ရှိတဲ့ปုံนี้ดิโกตื่นเมลาล่ะเปဖြစ်ပါတယ်ปုံไหนมาซวยซ้อมหมู่ရှိล้นเนี่ยอลาเตียะတွေကจွေจินเสียก้องลุงโนปริตัตจีเนี่ยด้วยเมยปုံนี้ดิโกตื่นสับไปไล่ပါတယ်ခင်ဗျာ